ငါလက်ထဲကင်ဆွဲတဲ့မိအိမ်အလင်းရောင်ဟာတောက်ပါတယ်အားလုံးကိုငါဟာလမ်းပြဖြစ်သွားလို့ရပို့ခဲ့ပြီးပြန်မောင်ပါရဲဆိုရဲစူတော်ကြားမှာရင်တွေခုံငါမော့ထွက်သက်ဝင်တဲ့များပြင်းလို့တော့မိအိမ်ဟာငိမ့်ငယ်တယ်မင်းတို့သွားလို့တဲ့ကတစ်ဖက်ကိုရွက်စုံကိုလွင့်လို့ရဲ့တဲ့ပွေးတောင်ရမှာနှုတ်ဆက်ပြီးငါအိမ်ရန်ခီးကြတော့ဒီပဲထန်ငါနှိမ့်ဆက်လို့ဒီငယ်ငယ်ဟာအကွဲငါရွက်တိုင်းတွေဟာကျိုးပဲလို့ချက်တွေဟာအလုံးမလုံးတော့